တဲ့ဇူလိုင်လတော့ကအများပြည်သူပိုင်းနေရာမှာတောက်ဆောင်မှုရင်မှုနဲ့မလျော်ကန်တဲ့အပြုတ်မှုကျွလွန်မှုတွေကြောင့်ရဲဖွဲ့ဖမ်းဆီးခြင်းခံခဲ့ရတဲ့ဟောလိဝုဒ်နာမည်ကြီးတရုတ်ဆောင်ရှာလီဘဖ်ဟာအော်တိုဘာလ19ရက်နေ့ကဂျော်ဂျီယာတရားရုံးမှာအယူခံဝင်ခဲ့ပါတယ်။ Transformer ရုပ်ရှင်ဇာကားရီရဲ့အဓိကမင်းသားအသက်32နှစ်အရွယ်မင်းသားရှာလီဘဖ်ကိုမူရရန်ကောင်းမှုနဲ့မလျော်ကန်တဲ့အပြုတ်မှုတွေပြုကျင့်ခဲ့မှုကြောင့်နာယီတရားအကြားလူအကျိုးပြုလုပ်ငန်းတွေပြုလုပ်ဖို့တနေ့အထိခံဝင်ကြုံတဲ့နေထိုင်ဖို့လိုအပြင်ဒံငွေအမေရိကန်ဒေါ်လာ200ပိဆောင်ဖို့အမေရိကန်ပြည်ထောင်စုဂျော်ဂျီယာပြည်နယ်တရားရုံးကအမိန့်ချမှတ်ခဲ့ပါတယ်။ပြီးခဲ့တဲ့ဇူလိုင်လအတွင်းကဆာဗာနာမြို့မှာရှိတဲ့ဟိုတယ်တစ်ခုကဧကန်မှာတောက်စားရန်ကားခဲ့တဲ့ Transformer မင်းသားရှိုင်ယာလာဘက်ကိုဒေတာရင်းရဲတပ်ဖွဲ့ကဖမ်းဆီးခဲ့ပြီးရုံးတော်မှာတရားစွဲဆိုခဲ့တာဖြစ်ပါတယ်။မင်းသားလာဘက်ဟာရုံးတော်ကစွဲဆိုမှုတွေဖြစ်တဲ့မလျော်ကန်တဲ့အပြုတ်မှုပြုကျင့်မှုနဲ့အများပြည်သူနဲ့သက်ဆိုင်တဲ့နေရာတွေမှာတောက်စားမှုရမှုတွေနဲ့ပတ်သက်ပြီးအပြစ်မရှိကြောင်းအယူခံတင်သွင်းခဲ့တာဖြစ်ပါတယ်လို့ရုံးတော်ရဲ့အမှတ်တမ်းတွေကိုကိုးကားပြီးရိုက်တာသတင်းဌာနကဖော်ပြခဲ့ပါတယ်။မင်းသားလာဘက်ရဲ့အယူခံဝင်မှုနဲ့ပတ်သက်ပြီးတရားရုံးတော်ကပြန်လည်စစ်ဆေးမှုနဲ့အတူလက်ခံအတည်ပြုမှုတို့နဲ့ပတ်သက်ပြီးတော့သတင်းတစုံတရာထုတ်ပြန်ခြင်းမပြုသေးပါဘူး။မင်းသားလာဘက်ကိုလူအဖွဲ့အစည်းအတွက်မလျော်ညီတဲ့အပြုတ်မှုကျူးလွန်မှုဆိုတဲ့ပြစ်မှုအတွက်လူအကျိုးပြုလုပ်ငန်းတွေမှာနိုင်တရားအကြာလှောအားပေးဖို့နဲ့မူရစ်စေဝါနဲ့အရက်သေးစာတောက်စားပြီးမူရစ်ရန်ကားမှုအတွက်ဒဏ်ချင်းငွေအမေရိကန်ဒေါ်လာ2000ပေးဆောင်စေဖို့တရားရုံးကပြစ်ဒဏ်တွေကိုအသီးသီးချမှတ်ခဲ့တာဖြစ်ပါတယ်။အဆိုပါဆွဲချက်နဲ့ပတ်သက်ပြီးရိုက်တာသတင်းဌာနကထင်မြင်ချက်ပေးဖို့တောင်းဆိုရမှာမင်းသားလာဘက်ဖြစ်ကိုယ်စားလှယ်တွေကတစုံတရာပြန်လည်ဖြည့်ချားခဲ့ခြင်းမရှိပါဘူးလို့သတင်းဌာနကရေးသားဖော်ပြခဲ့ပါတယ်။ဇူလိုင်လအတွင်းကရဲတပ်ဖွဲ့ကလာရောက်ဖမ်းဆီးစဉ်မှာမင်းသားလာဘက်ကရဲတပ်ဖွဲ့ဝင်တွေကိုအဖမ်းခံဖို့ညှဉ်းဆန်ပြီးဆဲရေးတိုင်းထွာခဲ့ပုံတွေကိုရဲအရာရှိတွေရဲ့ဝတ်စုံမှာပါရှိတဲ့ရုပ်သံကင်မရာမှတ်တမ်းတွေနဲ့အတူနောက်ပိုင်းမှာရဲတပ်ဖွဲ့ကသတင်းထုတ်ပြန်ခဲ့ပါတယ်။မင်းသားလာဘက်ကိုရဲအဖွဲ့ကဖမ်းဆီးအပြီးမှာကန်တန်ခရိုင်အချုပ်အတွင်းနိုင်အနေငယ်အကြာချုပ်နှောင်ခဲ့ပြီးနောက်အာမခံနဲ့အတူပြန်လည်လွတ်မြောက်လာခဲ့တာပဲဖြစ်ပါတယ်လို့ရိုက်တာသတင်းဌာနမှဖော်ပြခဲ့ပါတယ်။အဲဒီနောက်ပိုင်းမှာမင်းသားလာဘက်ကမိမိအနေနဲ့ပြုမှုခဲ့တဲ့အပြုတ်မှုတွေအတွက်အလွန်အရှက်ရမိပါကြောင်းလာရောက်ဖမ်းဆီးရဲ့ရဲအဖွဲ့ကိုတောင်းပန်ပါကြောင်းနဲ့ရဲတပ်ဖွဲ့ရဲ့တီးခတ်မှုအပေါ်ကျေးဇူးတင်ရှိပါကြောင်းတို့ကိုသူ့ရဲ့ကိုယ်ပိုင် Twitter စာမျက်နှာပေါ်မှာရေးသားဖော်ပြခဲ့ပါတယ်။